မက္ကဆီကိုနိုင်ငံမှာမကြုံသဘူအင်အားပြင်းထန်လာတဲ့ငလျင်ကြာသပတေးနေ့ကလှုပ်ခတ်ခဲ့တာကြောင့်နိုင်ငံရဲ့တောင်ပိုင်းကမ်းရိုးတန်းဒေသမှာရာနဲ့ချီတဲ့အဆောက်အုံတွေပြိုကျပျက်စီးပြီးပြည်သူတွေဟာညာကြီးတကောင်လမ်းပေါ်ထွက်ပြေးခဲ့ကြရပါတယ်ကြာသပတေးနေ့ညလေကောင်မှာလှုပ်ခတ်ခဲ့တဲ့ငလျင်ကိုဗဟိုချက်နဲ့မိုင်650အကွာမှာရှိတဲ့မက္ကဆီကိုနိုင်ငံရဲ့မြို့တော်မှာပါတိုက်တွေလှုပ်ယမ်းပြီးတိတိတသာခံစားခဲ့ရပါတယ်ကျမတို့အမေအိမ်ကိုရောက်တော့သူကငိုနေတယ်။ဘေးငါလူဆိုခေါင်းပေါ်ကိုမျက်နှာချက်ပြိုချလို့အခုသေလားရှင်လားမသိရဘူး။ဒီငလင်ကြောင့်မက္ကဆီကိုနိုင်ငံတောင်ပိုင်းအွာဟာကာပြည်နယ်မှာလူ45ယောက်သေဆုံးခဲ့ရတယ်လို့မက္ကဆီကိုအရက်ဘက်ကာကွယ်ရေးအေဂျင်စီရဲ့ဥက္ကဋ္ဌကပြောပါတယ်။အလားတူပဲချီယာဘာပြည်နယ်မှာလူ12ဦးနဲ့တက်ပစကိုပြည်နယ်မှာ3ဦးသေဆုံးခဲ့ရပါတယ်။ငလင်တန်းကြောင့်ရာနဲ့ချီရဲ့အဆောက်အအုံတွေပျက်စီးခဲ့ပြီးလူပေါင်း 1.8 တန်းလောက်လျက်စမီပြတ်တောက်မှုနဲ့ကြုံတွေ့ခဲ့ရပါတယ်။မက္ကဆီကိုအာဏာပိုင်တွေကတောက်ကြံနေမှာအစိုးရအကြောင်းတွေကိုအနည်းဆုံးပြည်နယ်၁၀ခုမှာဘေးရန်ရဲ့လုံခြုံရေးအတွက်ပိတ်ထားပါတယ်။ကန်ဂျီကနေမိုင်100လောက်အကွာမှာဗဟိုပြုလှုပ်ခတ်ခဲ့တဲ့ဒီငလင်ရဲ့ပြင်းအားကရစ်စတာစကေး 1.5 လောက်ရှိခဲ့တယ်လို့အာဏာပိုင်တွေကသတင်းထုတ်ပြန်ထားပါတယ်။